ဂျာမနီနိုင်ငံဟိုက်ဒရဘတ်မြို့အနီးမှာအော်စတြေးလျကနေဒါနဲ့အမေရိကန်နိုင်ငံတို့ကကမ္ဘာလှည့်ခီးသွား30ကျော်လိုက်ပါလာတဲ့ဘတ်ကားတစ်စီးဟာကားတာယာတွေအပြည့်တင်ဆောင်လာတဲ့ထရက်ကားတစ်စီးကိုအရှိန်နဲ့ဝင်တိုက်မိကြတာကြောင့်လူကိုဒဏ်ရာအပြင်းထန်ရရှိကြတယ်လို့သိရပါတယ်။ကယ်ဆယ်ရဟတ်ယာဉ်5ဆင်းနဲ့လူနာတင်ယာဉ်9ဆင်းဟာဟိုက်ဒရဘတ်နဲ့ကီလိုမီတာ20ခန့်အကွာကဟော့ကန်ဟိန်းမြို့ရှိရင်တိုက်မှုဖြစ်ပွားရာနေရာကိုအပူရပြင်းရောက်ရှိလာခဲ့ပြီးဒဏ်ရာရရှိထားတဲ့ခီးသည်တွေကိုကယ်တင်နိုင်ခဲ့တယ်လို့ဒေသရင်းရဲတပ်ဖွဲ့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။အဲ့ဒီရေမတော်တဆမှုဖြစ်ပွားခဲ့တဲ့လမ်းမကိုလည်းနိုင်ရင်အတော်ကြာပိတ်ထားခဲ့တယ်လို့သူကပြောပါရယ်။အာနာဝိုင်ရဲ့ပြောကြားချက်အရအဲ့ဒီဖြစ်စဉ်မှာလူ18ဦးဒဏ်ရာရရှိကရင်မောင်း2ဦးအပါဝင်လူ9ဦးကတော့ဒဏ်ရာပြင်းထန်ခဲ့ပြီးအသက်အန္တရာယ်ဆိုရင်ရတဲ့အခြေအနေမျိုးတော့မဟုတ်ဘူးလို့သိရပါရယ်။SWR ရုပ်သံရဲ့ထုတ်လွှင့်ဖော်ပြချက်အရဘတ်ကားနဲ့ထရက်ကားရင်မောင်းတွေအပါအဝင်အဲ့ဒီဘတ်ကားပေါ်မှာလိုက်ပါလာတဲ့35ဦးလုံးဒဏ်ရာရရှိခဲ့ပြီးလူ၄ဦးကတော့အရေးပေါ်အခြေအနေမှာရှိနေတယ်လို့သိရပါဗျ။အဲ့ဒီဘတ်ကားဟာ A61 အဝေးပြေးလမ်းမကိုဝင်တဲ့လမ်းခွဲတစ်ခုကိုအရောက်မှာညနေချင်းဆိုင်ယာဉ်ကြောကိုရောက်ရှိသွားခဲ့ပြီးထရက်ကားနဲ့ဝင်တိုက်မိကြတာဖြစ်တယ်လို့သိရပါဗျ။